လာပါလက်တော့အိမ်မှကြိုဆိုပါရရှင်အပတ်စဉ်ဗုဒ္ဓဟူးနေ့နဲ့တနင်္ဂနွေနေ့တွေမှာနေ့စဉ်အသုံးပြုလို့ရမယ်လွယ်ကူထိရောက်တဲ့ဖျားရက်တရားလေးတွေကိုသင်ပေးသွားမှာဖြစ်ပါတယ်ဒီနေ့10လပိုင်းတရက်နေ့ဗုဒ္ဓဟူးနေ့မှစပြီး10လပိုင်းတလတာကာလလုံးအတွက်အချစ်ရေးငွေရေးကြေးရေးကျန်းမာရေးနဲ့အလုပ်ကိစ္စတွေအတွက်တလတာအထူးရတရားများနဲ့9ရက်နေ့သားတွေအတွက်ဆောင်ရံချောင်ရံလေးတွေကိုတင်ပြပေးထားပါတယ်ဆယ်လပိုင်းတလတာငွေကန်ကောင်းချင်ရင်တနင်္ဂနွေသားသမီးများအတွက်ဖျားမှာအုံးသီးစိတ်3စိတ်လှူပါတနင်္လာသားသမီးများဖျားမှာပတောင်းညွန့်12ညွန့်လှူပါအင်္ဂါသားသမီးများဖျားမှာနွားနုတစ်ခွက်လှူပါဗုဒ္ဓဟူးသားသမီးများဖျားမှာစပယ်9ကုန်းလှူပါကြာရပြေးသားသမီးများဖျားမှာတပြေ6ညွန့်လှူပါတောက်ကြသားသမီးများဖျားမှာလက်ဖက်ရည်တစ်ခွက်လှူပါစနေသားသမီးများဖျားမှာမလိုင်9လုံးလှူပါကဒီတလအတွက်ငွေကန်ကောင်းစေပါတယ်ဆယ်လပိုင်းတလားစာအလုပ်ကိစ္စအောင်မြင်ခြင်းရင်တနင်္ဂနွေသားသမီးများဖျားမှာနန်းကြီးတုတ်လှူပါတနင်္လာသားသမီးများဖျားမှာတပြေ6ညွန့်လှူပါအင်္ဂါသားသမီးများဖျားမှာဂန်းကော15ညွန့်လှူပါဗုဒ္ဓဟူးသားသမီးများဖျားမှာမိမြုပ်ပန်း9ပွင့်လှူပါကြာရပရိသားသမီးများဖျားမှာပတောင်းညွန့်12ညွန့်လှူပါတောက်ကြသားသမီးများဗုဒ္ဓဂုံတော်ကိုပတိ12ပတ်စိတ်ပါစနေသားသမီးများကြာရဒေးတောင်မှာထီးဖြူ9လက်လှူပေးရင်အလုပ်ကိစ္စတွေအောင်မြင်စေပါတယ်ဆယ်လပိုင်းတလားတာအတွင်းကျမရေးကောင်းချင်ရင်တနင်္ဂနွေသားသမီးများဖျားမှာအမွှေးတိုင်8တိုင်ပူဇော်ပါတနင်္လာသားသမီးများဖျားမှာအဖျောင်းတိုင်8တိုင်ပူဇော်ပါအင်္ဂါသားသမီးများဖျားရင်ပြင်တော်မှာတန်ရှင်ရေးကုသိုလ်ပြုပါဗုဒ္ဓဟူးသားသမီးများညောင်ပင်မှာတန်ရှင်ရေးကုသိုလ်ပြုပါကြာရပရိသားသမီးများနွမ်းပါသူကိုစံလှူပါတောက်ကြသားသမီးများနွမ်းပါသူကိုစီလှူပါစနေသားသမီးများဖျားရင်ပတ်တော်မှာရွှေတင်ငန်းကတ်လူပါကကျမရေးကောင်းမွန်လာစေပါတယ်ဆယ်လပိုင်းတလားတာအတွင်းချစ်ရေးအိမ်ထောင်ရေးအစဉ်ပြေခြင်းရင်တနင်္ဂနွေသားသမီးများဖျားမှာအစိမ်းရောင်ဖျောင်းတိုင်2တိုင်ပူဇော်ပါတနင်္လာသားသမီးများအုံးတီးပေါ်မှာဖျောင်းတိုင်ထွန်ပြီးလှူပေးပါအင်္ဂါသားသမီးများဖျားမှာမုတ်လုံးရေပေါ်လှူပါဗုဒ္ဓဟူးသားသမီးများမိတ်ဆွေများကိုဖျော်ရည်အေးဒါနာပြုပေးပါကြာရပရိသားသမီးများဖျားရင်ဘတ်တော်မှာရွှေတင်ကန်းကတ်လှူပါတောက်ကြသားသမီးများနွမ်းပါသူများကိုစပြခဲလှူပါစနေသားသမီးများရေကုသိုလ်ပြုလုပ်ပေးပါကတလားတာလုံးအချစ်ရေးအိမ်ထောင်ရေးအစဉ်ပြေစေပါတယ်ဆယ်လပိုင်းတလားစာအတွက်နေ့သားအလိုက်တင်ပြရမယ်ဆိုရင်တော့တနင်္ဂနွေသားသမီးများအတွက်ဒီလမှာအရေးကြီးတာတွေဆိုရင်ခေါင်းအေးအေးနဲ့တိုင်ပင်လှုပ်ဆောင်တင်ပါတယ်ဆုံးဖြတ်ကြားခက်တာတွေစိတ်နှခွာဖြစ်စရာတွေကြုံရတတ်ပါတယ်တစွတ်ထိုးလှုပ်ပြီးမှအမားတွေကြုံရတတ်ပါတယ်အလုပ်တွေတအားလှုပ်ပြီးငွေကျက်နေမယ်သူတပားကိုကူညီရတဲ့အလုပ်တွေမနာရအောင်ဖြစ်ရတတ်ပါတယ်နမကြီးထမင်းငတ်ဆိုတဲ့ကိန်းမျိုးပါပဲဘယ်လုပ်ငန်းကိုမှကြီးကြီးမားမားမချက်တင်ပါဘူးမြေအမွေဖုံးပညာရေးဘာသာရေးနိုင်ငံခြားလက်စစ်ပစ္စည်းအထည်ထီဖနက်လုပ်ငန်းတွေမှာတော့အကျိုးထူးရနိုင်ပါတယ်နေရာကိစ္စအဆောက်အဦကိစ္စတွေမှာတိုးလို့တန်လန်းဖြစ်နေမယ်စာရွက်စာတမ်းကိစ္စစက်တူကိစ္စစိတ်ချုပ်ထွေးရတတ်ပါတယ်ရှစ်တောက်ခအစာမှစေးမှတွားသွေးတတိပြုတင်ပါတယ်ချစ်သူရည်စားအိမ်ထောင်ရှင်များအနေနဲ့တော့ဆွေမျိုးတွေထဲကအလူမင်္ဂလာပွဲကြုံရတတ်ပါတယ်ကံကောင်းကနန်ကတော့9-3ညရတရာကပတောက်ပင်အောက်မှာပါမုံဆိုင်ရင်လိုရာစုတောင်းပေးရပါတယ်တနင်္လာသားသမီးများအတွက်ခရီးကန်အထူးကောင်းပါတယ်ရက်ဝေးပြပအကျိုးထူးရမယ့်အချိန်ဖြစ်ပါတယ်ရက်ဝေးကအဆက်အသွယ်အကူအညီကောင်းတွေလည်းရတတ်ပါတယ်ပြဿနာတွေကတော့တစ်ခုပြီးတစ်ခုရှင်းနေရတတ်ပါတယ်မိလက်စစ်ထိခိုက်မှုအန္တရာယ်များလည်းတတိထားပါထွက်နေတဲ့ငွေတွေပစ္စည်းတွေပြန်ဝင်တာကွဲကွာနေသူများနဲ့ပြန်ဆုံတာအိမ်ယာထုအလုပ်နေရာကိစ္စအောင်မြင်တာတွေကြုံနိုင်ပါတယ်အသီးနှံတစ်တန်သွတ်ရေထွက်ကုန်အိမ်ဆောက်ပစ္စည်းခရီးသွားလုပ်ငန်းများအကျိုးပေးချိန်ဖြစ်ပါတယ်မြေအမွေဖုံပညာရေးကိစ္စမတင်မကျဖြစ်ပြီးမှအောင်မြင်မယ်အထည်ထီဖနက်စာချုပ်စာတမ်းကိစ္စများမကောင်းလှပါဘူးငွေ
အဝင်အထွက်ကြံမဲ့ရက်တွေလည်းဖြစ်ပါတယ်အိမ်ထောင်ရှင်များစိတ်ချမ်းသာပြီးချစ်သူရည်စားများပညာရေးအစီအစဉ်အောင်မြင်တတ်ပါတယ်ကျမရေးကံအញ្ញံဖက်ကိုများနေပါတယ်ကံကောင်းကနန်းကတစ်ကိုရတရားအုံးပင်အောက်မှာတရက်ယူစာရင်းဆူတောင်းပေးရပါတယ်အင်္ဂါသားသမီးများအတွက်သူများပြဿနာတွေမှာဂျာညက်တက်ပါတယ်ဟိုဟာလောက်ရတော့မလို့ဒီဟာလောက်ရတော့မလို့နဲ့အချိန်ကုန်နေတက်ပါတယ်အစင်မပြေအလွဲအချော်ချော်များနေပါတယ်ဘာမဆိုစိတ်ရှိတဲ့အချိန်ပါပဲလုပ်ငန်းတစ်စတာတဖြည်းဖြည်းနဲ့တိုးချဲ့တာစက်သူရှယ်ယာလုပ်ငန်းစာချုပ်လုပ်ငန်းတွေကောင်းပါတယ်စံစီစေးစာစကူစာအုပ်အင်္ဂါနံတွေအလုပ်ဖြစ်မဲ့မထင်မှတ်ပဲနဲ့အိမ်အလုပ်နေရာယာထူးစိုက်ခန်းတွေအခွင့်အရေးကြုံရတတ်ပါတယ်နိုင်ငံရဲ့ခြားနဲ့ပတ်သက်တဲ့အခွင့်အရေးကောင်းအဆက်အသွယ်ကောင်းတွေလည်းရတတ်ပါတယ်မိတ်ဆွေရင်ဆရာရင်တို့ကြောင့်စိတ်ချုပ်ရတတ်ပါတယ်ငွေကံကတော့အတော်လေးနှိမ့်နေပါတယ်ငွေများများရှိနေရင်လည်းစေးဖို့ဝါခဖြစ်သွားတတ်ပါတယ်ငွေချေးပြီးလုပ်ဖို့ရည်ရွယ်ထားရင်လုပ်ပါတယ်အိမ်ထောင်ရှင်များအစင်မပြေမှုတွေပြေလည်သွားမယ်ရှစ်သူရည်စားများငွေကြောင့်စိတ်ညစ်ရတတ်တဲ့ကံကောင်းကနန်းက6လေရတရားကညောင်ပင်အောက်မှာအုံသီးစားရင်လိုရာစုကိုတောင်းပေးရပါတယ်ဗုဒ္ဓဟူသာသမီများအတွက်လုပ်ငန်းဟောင်းနေရဟောင်းလုပ်ဖို့ကင်ဖက်ဟောင်းတွေနဲ့ပြန်လည်စုံစည်းရတတ်ပါတယ်ထွက်နေဆုံချုံနေတဲ့ငွေတွေပစ္စည်းတွေအခွင့်အရေးတွေပြန်လည်ရရှိတတ်ပါတယ်ပြဿနာဟောင်းယောဂဟောင်းတွေပြန်ပေါ်တတ်တာကိုတတိပြုပါငွေတအားရှင်မဲ့ရတရားပစ္စည်းအလားကုန်ပစ္စည်းတွေဝင်တက်တဲ့ကားကြောက်ကွန်ပျူတာကင်မရာရွှေအလားကုန်လုပ်ငန်းတွေအကျိုးပေးအောင်မြင်မဲ့သူတပားမနာလို့ဖြစ်အောင်စီးပွားသက်အောင်မြင်မဲ့ကိန်းမျိုးဖြစ်ပါတယ်။တမင်ရန်စနှောက်ယှက်တာမျိုးတွေခံရတတ်တဲ့လူရင်းလူယုံဒုက္ခပေးတတ်တဲ့ဘယ်ကိစ္စမဆိုအနှောက်ယှက်လေးတွေကြုံပြီးမှအောင်မြင်တတ်တဲ့ရှစ်သူရည်စားတွေအတွက်ကံကြမ္မာအထူးပွင့်လန်းနေပြီးအိမ်ထောင်ရှင်များတာသမီအတွက်ဝမ်းသာရပါလိမ့်မယ်။ကံကောင်းကနန်းကတော့ခွန်လေးရတရားခရီးပင်အောက်မှာကိမ့်မုံစားရင်လိုရာစုတောင်းရပါတယ်ကြာလာပြေးတာသမီများအတွက်စက်သူရှယ်ယာကိစ္စတွေအောင်မြင်မယ်ဘာသာရေးအလုပ်ပညာရေးအလုပ်ခရီးသွားလုပ်ငန်းနိုင်ငံခြားကိစ္စတွေအထူးကောင်းပါတယ်မြေဖုန်းဆိုင်ဆက်ကောင်းသောဝင်ခြင်းတွေကြုံမယ်စံစီစေးစာပဲ့ပြောင်းအင်္ဂါနံကြာလာပြေးနဲ့အလုပ်တွေအလုပ်ဖြစ်ထွန်းအကျိုးပေးမယ်ငွေကံလဲကောင်းနေပါတယ်အလူမင်္ဂလာပွဲတွေကြုံရတတ်တဲ့ဘာသာရေးလှုပ်လေလေကံကောင်းလေလေပါဆွေမျိုးမိတ်ဆွေတွေတော့ကရောက်ဖွယ်တဲ့ကိုကြားရတတ်တဲ့လက်အောက်ငယ်သားကိစ္စရွှေကိစ္စအထဲထီဖနက်တွေမှာလဲစိတ်ညစ်ရတတ်ပါတယ်အိမ်ထောင်ရှင်များရှစ်သူကြီးစားများကံကောင်းခရီးကြုံရတတ်ပါတယ်လေထိုးလေအောင်နှလုံးအားနဲ့ဒူနာတွားသွေးတတိထားတဲ့ပါတယ်ဒီလထဲနာရေးကိစ္စကိုရှောင်တဲ့ပါတယ်ကံကောင်းကနန်း9 3ရတရားပတောက်ပင်အောက်မှာဇီးကိုစားရင်လိုရာစုတောင်းပေးရပါတယ်တောက်ကြတသမီးများအတွက်လုပ်ငန်းစီးပွားများကိုအရှိန်မြင့်လှုပ်ဆောင်ပါအပြိုင်ဆိုင်လုပ်ငန်းတွေအောင်မြင်မဲ့အဖက်ဖက်ကကန်ဆာတာပွင့်လန်းနေတဲ့လုပ်ငန်းတစ်နေရာတစ်အစားပြုခြင်းတွေလည်းကောင်းပါတယ်ရက်ဝေးပြပခရီးကောင်းတွေကြုံမဲ့ရက်ဝေးကစားငွေဆက်တွေကူညီတွေလည်းရတတ်တဲ့မရင်ဆွေရင်ဆရာရင်တို့ရဲ့အထင်မြင်လွဲခြင်းကိုခံရတတ်တဲ့မြေအမွေဖုန်းကအထက်လက်စစ်ကိစ္စတွေမှာအနောက်အရှက်အထက်အငေါ့များမယ်တစ်တုတ်တန်ရေထွက်ကုန်အသီးအနှံခရီးသွားလုပ်ငန်းတွေမှာတော့အောင်မြင်မှုကြီးမားရရှိနိုင်တဲ့သူတပားရဲ့ပြဿနာမှာဂျာညက်ဖြစ်ခြင်းရတတ်တဲ့နဲ့ဆက်သူကိစ္စတွေမတင်မကျဆုံးဖြတ်ရခက်လိမ့်မယ်1 byte ဦးကောင်းအကျော်အစစ်ကြက်မရေးတတိပြုတင်ပါတယ်ချစ်သူရည်စားများအိမ်ထောင်ရှင်များအဖိုးတန်ပစ္စည်းရွေချက်အောင်မြင်မဲ့ကံကောင်းကနန်းတစ်ချရတရားတရက်ပင်အောက်မှာရှောက်ယူစားရင်လိုရာစုတောင်းပေးပါစနေသားသမီးများအတွက်အလူမင်္ဂလာပွဲလန်းသပင်အစီအစဉ်အောင်မြင်မယ်နမဲကုံတဲ့တက်စရာကြုံမယ်ရာထူးနေရအခွင့်အရေးတွေကြုံရတတ်တဲ့နိုင်ငံခြားလူမျိုးခြားကိစ္စတွေအကျိုးထူးမယ်ခရီးကောင်းတွေတွားရတတ်ပါတယ်အထဲထ
ထီဖနက်ကားကြောက်လျှက်စစ်ပစ္စည်းကွန်ပျူတာကင်မရာလုပ်ငန်းတွေအကျိုးပေးအောင်မြင်နိုင်တယ်အိမ်အဆောက်အဦကိစ္စလည်းမရည်ရွယ်ပဲအောင်မြင်မဲ့စက်သူကိစ္စရွှေကိစ္စလက်အောက်ငယ်သားကိစ္စမိသားစုကိစ္စတွေကိုတော့စိတ်ရှုပ်ကောင်းစားရပါလိမ့်မယ်ငွေကိစ္စအောင်မြင်မဲ့လုပ်ငန်းတွေတိုးချဲ့တင်ပါတယ်ရှစ်သူရည်စားများအတွက်ကြည်နူးဖွဲ့ရာအထူးတွေ့ကြုံနိုင်ပြီးအိမ်ထောင်ရှင်များကတော့တာသမီကိစ္စစိတ်တဘောထားကွဲလွဲရတဲ့ကိန်းမျိုးပါပဲအာယုံကျော်ရင်ဝမ်းတတိထားပါကားတိုက်မှုတစ်ခုခုကိုမြင်ရရင်ထီထိုးပါကံကောင်းကနံကိုခွန်ရတရာကုတ်ကုတ်ပင်အောက်မှာနွားနိုးတောက်ရင်လိုရာစုကိုတောင်းပေးရပါတယ်နောက်ပတ်ဗုဒ္ဓဟူးနဲ့တနင်္ဂနွေနေ့တွေမှာလည်းရုပ်ရှင်လွယ်ကူပြီးနေ့စဉ်အသုံးပြုလို့ရမယ်ဖျားရက်တရားလေးတွေကိုတင်ပေးသွားမှဖြစ်လို့လက်တိုးအိမ်ကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်နော်အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်